စကားလေးကတော့စားတောက်ဆိုင်တဆိုင်ရဲ့ဝန်ထမ်းတွေဖြစ်တဲ့မန်နေဂျာ NRCO စပွဲထိုးဆရာဆပ်ဖို့မူတီဂျာနဲ့သူ့ရဲ့လက်ထောက်နေရောက်တို့ကိုမိတ်ဆက်ပေးကစားတင်ထားပါရီးတင်ရမှာတော့စားတောက်ဆိုင်ပြိတော့မဲ့အချိန်အာမာဒူဆွဲဖောက်တဲ့တယောက်ဝင်လာပါရီးဒီလိုနဲ့ဝန်ထမ်းအလုံးကဧည့်သည်ပြန်သွားတဲ့အထိနေရပါရီးအစားတောက်ပို့ပြီးတာနဲ့မောပန်းနေခဲ့တဲ့ဆာဝါကဝန်ထမ်းနေနားနေခံတဲ့ကိုဝင်သွားလိုက်ပြီးသူ့ရဲ့လုပ်ဖို့ကင်ဖက်လူစီယိုကလည်းထွက်သွားဖို့ပြင်ဆင်နေပါရီးသူကသူမကိုပျော်ပြေလုံနေခဲ့ပေမဲ့သူမကတော့ပေါ့ပေါ့ပါပဲရှောင်ထွက်ခဲ့ပါရီးမကြခဲ့မှာပဲသူတို့ကို NRCO ကဝင်ရောက်နောက်ဆက်ပြီးတော့ဘရူနိုနဲ့ဘာရိုနီကာဆိုရဲနောက်ထပ်ဧည့်သည်နှစ်ယောက်ရောက်လာတဲ့အကြောင်းအသိပေးပါရီးသူတို့အထက်ကတယောက်အလွတ်လွတ်ရမှဖြစ်ပြီးလူစီယိုကထွက်သွားတာကြောင့်ဆာဝါကဆက်နေဖို့ရွေးချယ်ခဲ့ပါရီးအဲ့ဒီနော် NRCO ကဒီဂျာစီကိုလည်းတွားပြောတော့သူကသူ့ရဲ့တာဝန်ရှင်ပြီးပြီလို့ပြောနေခဲ့ပေမဲ့ NRCO ကအချိန်ကိုစစ်ဆေးလိုက်ပြီး15မိနစ်ကြာနေသေးတယ်လို့ပြောပါရီးခဏကြာမှပဲ NRCO ဟာသူ့ရဲ့ဇနီးစီကဖုန်းဝင်လာခဲ့ပြီးကားထပ်ပြီးတော့ပြက်စီးသွားတဲ့အကြောင်းပြောပါရင်ဒီတရင်ကသူ့ကိုစိတ်ဆိုးသွားစေလျက်ဒရော့ကိုထိန်းကတိုင်စီနဲ့အင်ပြန်ဖို့ငြိုချလိုက်ပြီးဖုန်းချပါရင်အဲ့ဒီနောက်ယေရှုခန်တဲ့ကိုဝင်လျက်သူ့ရဲ့ဒရော့ကိုပောက်ကွဲထုတ်လိုက်ပါရင်အဲ့ဒီအခါမှာတော့ဆာဝါကဘရူနိုနဲ့ဘာရိုနီကာတို့စီကိုအော်ဒါယူဖို့တွားခဲ့ပေမဲ့သူတို့ကစုံသွဲဆိုတော့နံပဲနန်းနေခဲ့ပါရင်အဲ့ဒီနောက်အနာစီယိုကိုခေါ်လိုက်ပြီးသူတို့ဘာစားမှလဲဆိုကိုမေးလိုက်ပါရင်သူတို့ကရှက်ထရူလာခရိုအစ္စရယ်အထူးပိုင်းကိုမာလိုက်ပြီးတော့အနာစီယိုကလည်းအမြန်ဆုံးကိုဝန်ဆောင်မှုပေးပါရင်ဖောက်တယ်ဝေထမင်းစားနေတော့မှာပဲအနာစီယိုကဆာဝါနဲ့တီးတန့်စကားပြောပါရင်နောက်တနေ့ကျရင်သူတို့စားသောက်ဆိုင်ကိုအစားအသောက်တင်ထောက်တယောက်လာမယ့်အကြောင်းပြောလိုက်ပြီးစားသောက်ဆိုင်ကိုအကောင်းဆုံးပုံစံနဲ့ပြသဖို့လိုအပ်တဲ့အကြောင်းလည်းတေချာပြောပါရင်အဲ့ဒီတွင်အနာစီယိုကသူမရဲ့အကြံပြုချက်ကိုတောင်းပေမဲ့ဆာရာကတော့သူမတေချာကင်တွင်နိုင်တယ်လို့အာမခံပါရင်သူတို့စကားဝိုင်းကလေးတစ်စင်အနာစီယိုဟာအိမ်ထောက်တဲ့ဖြစ်ပေမဲ့လည်းဆာရာကကြိုက်နေတယ်ဆိုတာသိလိုက်ရပါရင်ခဏကြာမှာတော့ဒီကြာရဲ့လက်ထောက်နှစ်ယောက်ပြန်ဖို့မိဖို့ချောင်းထဲကနေထွက်လာပါရင်ဒါကိုမြင်တော့အနာစီယိုကသူတို့ထွက်သွားမယ်ဆိုရင်အလုတ်ထုတ်ပြမယ်လို့သတိပေးပါရင်ဒါပေမဲ့လည်းလက်ထောက်လူငယ်လေးတွေကမတုံလောက်ပဲနဲ့ကြောက်လဲမကြောက်ပဲထွက်သွားကြပါရင်မကြခင်မှာပဲဒီကြာဟာတာဝန်ရှင်ပြီးသွားပြီမလို့မီးဖို့ချောင်းအထဲကနေထွက်လာပါရင်အနာစီယိုကသူ့ကိုမီးဖို့ချောင်းမှာစောင့်နေဖို့ပြောပေမဲ့သူကတော့ငင်ပါရင်အဲ့ဒီအစားအနာစီယိုကိုဝန်ထမ်းတွေအားသူ့ရဲ့ကိုပိုင်အကျိုးအမြတ်အတွက်အချိန်ပိုအလုံးမလုံးတင့်ဘူးလို့ပြောလိုက်ပါရင်အဲ့ဒီအခါမှာပဲမက်နိုနဲ့နူနိုဆိုတဲ့လက်နက်ကင်ဓမြနှစ်ယောက်ကလည်းစားတောက်ဆိုင်အထဲကိုဝင်လာခဲ့ပြီးအားလုံးကိုတနက်နေ့ချိန်ကပိုက်ဆံတောင်းပါရီသူတို့ကဗာရိုနီကာကိုလည်းဖမ်းလိုက်ပြီးတော့အတင်းကျပ်အနိုင်ကျင့်ဖို့လုပ်ပါရီအဲ့ဒီအခါမှာပဲနူနိုဟာဆာဝါကိုစိုက်ကြည့်ပြီးနမ်းဖို့လုပ်ပါရီဒါပေမဲ့လည်းမတ်နိုကသူ့ကိုတားလိုက်ပြီးဓမြတိုက်ဖို့ကိုပဲအာယုံစိုက်ဖို့ပြောပါရီဒီနေရာမှာဆိုရင်ဓမြနှစ်ယောက်အကြားပြင်းထန်တဲ့အငင်းခုံကဖြစ်လာရပါရီအနာစီကိုလည်းအခွင့်ကောင်းကိုယူလိုက်ပြီးတော့သူ့ရဲ့တနတ်ကိုထုတ်ကာနူနိုကိုပြစ်လိုက်တဲ့အတွက်ဒဏ်ရာအပြင်းထန်ရသွားခဲ့ပါရီအဲ့ဒီနောက်သူဟာမက်နိုကိုလက်နက်ချဖို့ချင်းချောက်ပြီးမန်နိုကလည်းလိုက်နာခဲ့ပါရီအဲ့ဒီနောက်မှာတော့လူဝိုင်းကအနာစီကိုရဲခေါ်ဖို့ပြောပေမဲ့စားတောက်ဆိုင်ရဲ့ဂုံတိခါကိုထိခိုက်စေနိုင်တဲ့အတွက်ငင်းဆန်ခဲ့ပါရီအဲ့ဒီအစားမန်နိုကိုကြိုးတုပ်ပြီးစတိုခန်ထဲမှာတော့ခတ်ထားဖို့ဆာဘကိုအမိန့်ပေးပါရီဒီကြားထဲမှာပဲဗာရိုနီကာကစပွဲအပေါ်ကဓာတ်ချောင်းကိုတိတ်ဆိတ်ယူလိုက်ပြီးသူမရဲ့ဝတ်စုံအထဲကိုဖွဲ့ထားလိုက်ပါရီအဲ့ဒီနောက်တရားမျှတမှုကိုလိုလားတာကြောင့်ရဲခေါ်ဖို့တောင်းဆိုခဲ့ပါရီအနာစီကိုကတော့အနာပိုင်းဒီနဲ့ပတ်သက်ရမှာကိုငင်းဆိုပြီးသူမကငွေကြီးဆိုင်ရာတက်ရောက်မှုအဖြစ်ဒေါ်လာတန်းတရာတောင်းဆိုခဲ့ပါရီအန်ဒါစီယိုကလည်းပြန်မဖြစ်ခင်ဒီကြာကကြားဝင်ပြီးတော့နူနိုကိုဆရာဝန်စီအမြန်ဆုံးခေါ်သွားဖို့လိုအပ်တယ်လို့ပြောပါရီးသူဒီနေရာမှာတည်မယ်ဆိုတော့နေရာကထော်ရချင်းစာမိသွားလိမ့်မယ်လို့လည်းပြောပါရီးမမျောလင့်ထားတဲ့အဖြစ်ပြက်တစ်ခုမှပဲအန်ဒါစီယိုကစပုတ်မူကိုတနက်နဲ့ချိန်လိုက်ပြီးဒီဓမြတိုက်မှုရဲ့နောက်ွယ်ကချုပ်ကင်သူလို့ဆွတ်ဆွဲခဲ့ပါရီးဒီကြာကဒီဆွတ်ဆွဲချက်ကိုငင်းဆိုလျက်စားတောက်ဆိုင်ပူကောင်းလာစီဖို့အတွက်ကြိုးကြိုးစားလှုပ်ဆောင်နေတဲ့အကြောင်းလည်းတေချာပြောပါရီးအခုဆိုတော့သူတစ္ဆာအဖောက်ခံရတယ်လို့ခံစားရပြီးတော့အန်ဒါစီယိုကိုမဆန္ဒတတ်တဲ့တကူကောင်းဆန်တဲ့သူဆိုပြီးအော်ဟစ်ပြောဆိုလိုက်ပါရီးသူရဲ့အဲ့ဒီအပြုတ်မှုကြောင့်စားတောက်ဆိုင်မကြခင်ပိတ်ရလိမ့်မယ်လို့လည်းကြိမ်းဆဲခဲ့ပါရီးတင်းမာမှုရဲ့တိုးတက်လာတာနဲ့အမျှအာနာစီယိုကဆာဝါကိုစပုတ်မှုကိုပါဂျိုးတုတ်ခိုင်းလိုက်ပါရီးအဲ့ဒီနောက်နေရောက်တာထွက်ပေါက်တကားကိုပိတ်လိုက်ပြီးတော့ဘက်တူးကမထွက်မပြေအောင်တားဆီးလိုက်ပါရီးအာနာစီယိုကအန်ဒီယရှိနေတာကိုသတိထားမိပြီးတော့အာမာဒူကလည်းသူ့ရဲ့ဂုံတိခါအတွက်ဘယ်အတိုင်းတာထိတွားနိုင်မှလဲဆိုကိုမတိလို့ရဲကိုဖုံးဆက်ရန်ဆာဝါကိုပြောပါရီးဒါပေမဲ့ဆာဝါကတော့သူ့ရဲ့စကားကိုနားထောင်မဲ့အစားသူ့ရဲ့တထေးကိုရဲအရာရှိတယောက်လို့ထင်ကြပေးပြီးအာမာဒူအကြောင်းတိုင်လိုက်ပါရီးနောက်တော့အနာစီယိုနဲ့ဆာဝါတို့ကလူဝိုင်းကိုချုံနောက်ပြီးမိဖို့ချောင်းအထဲမှာတော့ခတ်ထားလိုက်ကြပါရီးခဏကြာမှပဲဗာရိုနီကာကအင်တာအရေးကြီးသုံးဖို့လိုအပ်တယ်ဆိုပြီးဟန်ဆောင်ပြောကဆာဝါကလည်းသူမကိုခေါ်တော့ပေးပါရီးသူတို့နှစ်ယောက်တည်းရှိတဲ့အချိန်မှာပဲဗာရိုနီကာကဆာဝါကိုအနာစီယိုကိုမထောက်ခံဖို့အစီအစဉ်ပါရီးသူမကသူတို့ကိုအပြင်ထွက်ဖို့အတွက်ကူညီပေးမယ်ဆိုတော့ငွေကြေးအကူအညီအပြင်အခြေချနေထိုင်လို့ရတဲ့ဘဝကိုလည်းဖန်တီးပေးပါမယ်လို့ပြောပါရီးဒါပေမဲ့လည်းအနာစီယိုကိုချစ်နေတဲ့ဆာဝါကကံလမ်းမှုကိုစော်ကားမော်ကားနဲ့ငင်းပယ်ပါရီးသူမကိုမစည်းရုံးနိုင်ဘူးဆိုတာသိလိုက်ရတော့ဗာရိုနီကာကလည်းနောက်ထပ်အစီအစဉ်တစ်ခုကိုဆွဲလိုက်ပါရီးသူမကတခြားတယောက်ရဲ့အရှိမစိတ်မသက်မသာလို့ဆိုပြီးတော့အင်ဒါအထဲမှာတယောက်ထဲနေရန်တောင်းဆိုလိုက်ပါရီးဆာဝါကလည်းသဘောတူပြီး9မိနစ်အချိန်ပေးပါရီး
သူမထွက်သွားတာနဲ့တပြန်နဲ့ထဲဝါရိုနီကာကအဖို့အစားထဲကဓာတ်ကိုထုတ်လိုက်ပြီးချုပ်ထားတဲ့ဝေကိုလွတ်အောင်လုပ်ပါရင်းဆာဝါပြင်ရောက်လာတဲ့ခါမှာတော့ဓာတ်နဲ့ထိုးကအင်ရှိတကားစီကိုထွက်ပြေးပါရင်းအနာစီယိုကသူမကိုတားဖို့ကြိုးစားသေးပေမဲ့သူ့ရဲ့မျက်နှာကိုဓာတ်နဲ့ချက်လိုက်ပါရင်းဒါဟာသူ့ကိုဒရအရန်ထွက်သွားစေခဲ့ပြီးချက်ချင်းမဲ့တနတ်နဲ့ပြစ်တတ်ပြေးပါရင်းတနတ်တန်ကြောင့်မိဖို့ချောင်းကတခြားအဖမ်းခံထားရတဲ့လူတွေဟာလန့်သွားခဲ့ပေမဲ့လည်းသူတို့ဘာမှမလုပ်နိုင်ခဲ့ကြပါဘူးဒီဖြစ်ရရဲ့နောက်တနေ့မှာတော့အနာစီယိုနဲ့ဆာဝါတို့ကဗရိုနီကာနဲ့နူနိုတို့ရဲ့အလောင်းကိုစတိုခန်ထဲမှာစွန့်ပြလိုက်ပါရင်းအဲ့ဒီနောက်အချင်းစကားပြောနေပေတွေးစွန့်နေခဲ့တဲ့အငိအကျေးဝေကိုတန့်ရှည်လှုပ်လိုက်ကြပါရင်းဆာဝါကသူတို့မျိုးကနေထွက်ပြေးပြီးဘဝအတိတ်တစ်ခုကိုအတူစတင်ဖို့အကြံပေးလိုက်ပေမဲ့လည်းအနာစီယိုကတော့သူ့စနီးနဲ့လုပ်ငန်းကိုဆွတ်လို့ဖို့မတိချပါဘူးအချိန်အတော်ကြာစစ်စစ်ဆက်စဉ်းစားပြီးရနောက်မှာတော့ဒီကြကိုတည်ဆုံမှုရဲ့အတွက်အပြစ်တင်ဖို့စွန့်ပြလိုက်ပါရင်းအဲ့ဒီအခါမှာပဲမိဖို့ဆောင်မှာအဖမ်းခံထားရတဲ့လူတွေကထွက်ပြေးဖို့အစီအစဉ်ဆွဲကြပါရင်းဒီကြဟာရဲရရှိတယောက်အဖြစ်သူရနောက်ခံကြောင့်လီမာပါနဲ့တဲ့နီးပြဟာတချို့ကိုစဉ်းစားရာအာမာဒူကိုပြောလိုက်ပါရင်းဒါပေမဲ့အာမာဒူကသူအနာယူခဲ့တာကလည်းကြာပါပြီလို့ပြန်ပြောပါရင်းအနာစီအိုနဲ့ဆာဝါဝင်လာတဲ့အခါမှာသူတို့ဆွေးနွေးမှုကလည်းပြတ်သွားရပါရင်းသူနဲ့တီးတန့်စကားပြောဖို့ဒီကြကိုကြိုးဖြီပြလိုက်ပါရင်းအဲ့ဒီအခါမှာပဲဘရူနိုကဆာဝါရဲ့နားမှာသူ့ရဲ့စနီးရဲ့နဂတ်ကိုသတိထားမိပြီးတော့သူမဘယ်မှာလဲလို့မေးလိုက်ပေမဲ့ဘဒူးကမအကြောင်းမပြန်ပါဘူးအဲ့ဒီအခါမှာလူခေါ်ခေါင်းလောင်းမိလာလို့အနာစီယိုကလည်းတချင်းအမြန်ဖွင့်လိုက်ပြီးမှဆာဝါကသွားကြည့်ပါရင်းတခါဖွင့်ကြည့်လိုက်တော့အထဲမှာဖုံမိကြံခဲလို့ပြန်လာယူတဲ့လူစီယိုဖြစ်နေပါရင်းဒါပေမဲ့လည်းနောက်ကျနေပြီမလို့ဆာဝါကသူ့ကိုဝင်ခွင့်မပေးဘဲနဲ့နောက်တနေ့မှလာယူဖို့ပြောပါရင်းအဲ့ဒီနောက်အနာစီယိုကဒီဂျာနဲ့မကာနိုတို့ကိုစစ်ဆေးလိုက်ပြီးသူရဲ့ရည်ရွယ်ချက်ကိုထုတ်ဖော်ဖို့အတွက်အတင်းအကျပ်ပြောခိုင်းခဲ့ပါရီသူကဒီဂျာအတွက်အလုပ်လုပ်ပေးနေတာလားလို့မကာနိုကိုမေးလိုက်ပါရီမမျှော်လင့်ထားတဲ့အဖြစ်အပျက်တစ်ခုမှာတော့မကာနိုကဒီအရာအလုံးရဲ့နောက်ွယ်ကချုပ်ခိုင်းတဲ့လူဟာဆာဗာဖြစ်တဲ့အကြောင်းပြောပါရီသူတို့ခြောက်ခြားသွားခဲ့ပြီးတော့ဆာဗာကသူ့ကိုလောကမတိတဲ့အကြောင်းနဲ့သူမကိုခြောက်ခြားဖို့ကြိုးစားနေတာလို့ပြောပြီးဆွတ်ဆွဲချက်ကိုငင်းဆန်ခဲ့ပါရီသူမဟာဘယ်တော့မှတစ္ဆာမဖောက်ဘူးဆိုပြီးအနာစီယိုကိုတောင်းပန်ခဲ့ပါရီဒါဝေးအားလုံးကိုကြားလိုက်ရတဲ့အခါမှာတော့အနာစီယိုကစပွဲအပေါ်မှာရှိတဲ့ဓာတ်ချောင်းကိုယူလိုက်ကမက်နိုရဲ့လက်ချောင်းကိုမငြမတာလီးဖြတ်ပြပါရီအဲ့ဒီနောက်သူကဒီဂျာရဲ့ဖက်ကိုလဲလိုက်ပြီးသူ့ရဲ့စပွဲအရှိဝေကိုဖြတ်ပြပါရီအဲ့ဒီမှာပဲဒီဂျာကအလိန်တူဆက်ဆန့်သူဆိုတာသိလိုက်ရပြီးဒါကြောင့်ပဲအနာစီယိုကပင်ကိုစဲအရာသူ့ကိုမုန်းနေတာဖြစ်ပြီးစပုံမူကောင်းတယောက်ဖြစ်လို့သာသူ့ကိုဆက်ထားထားတာဖြစ်ပါရီအဲ့ဒီနောက်မှာပဲဒီဂျာကိုမိဖို့ချောင်းစီပြန်ပို့လိုက်ပြီးတော့သူကဖြစ်ခဲ့တဲ့မြောက်ကိုတခြားလူအားပြန်ပြောပြလိုက်ပါရီအာမာဒူကဒီကြကိုဘာကြောင့်များလွတ်လိုက်တာလဲလို့အံ့ဩနေတော့အနာစီယိုကလည်းအလင်းစလိုမဟုတ်တီးတာကြောင့်ဆိုပြီးပြန်ဖြေပါရီတခြားတစ်ဖက်မှာပဲအနာစီယိုကဆာဝါကိုတနတ်အသုံးပြုနေတင် जा ပေးဖို့ဆုံးဖြတ်ခဲ့ပါရီဒါပေမဲ့လည်းသူမရလက်ထဲအလိုက်တာနဲ့တနတ်နဲ့ချိန်ပြီးသူ့ကိုအဖို့အစားဝေးချုပ်ခိုင်းပါရီနောက်တော့လိုက်လျောငီထွေဖြစ်ပြီးတော့သူတို့နဲ့အတူတူနေခဲ့ကြပါရီပြီးတာနဲ့အနာစီယိုကသူ့ရဲ့ဇနီးစီကနေဖုန်းဝင်လာပြီးထုံးစံအတိုင်းသူ့ကိုစူပူပါရီသူမကစားတောက်ဆိုင်ကိုအမိုက်လို့ပြောပြီးတော့သူမအတွက်ကိုပိုင်အရှိမရှိတဲ့အတွက်ပိတ်ပစ်ဖို့ပြောပါရီဒါကအနာစီယိုကိုဒရထွက်သွားစီကဖုန်းကိုမန်နဲ့ပြစ်ပေါက်ပြောပါရီသူစိတ်ဖိစီးမှုရဲ့ခံစားနေရတာကိုတီတော့ဆာဝါကအရာအလုံးနဲ့ဝေးတဲ့နေရာမှာအတူတွားနေဖို့စီယုံရန်ထပ်ပြီးစူးစမ်းပါရီသူရဲ့ဇာတောက်ဆိုင်နဲ့ပတ်သက်ပြီးဇွိမ့်ပူပန်နေသေးတော့ဆာဝါကသူ့ကိုတွေ့ရဘောကြောင့်လည်းလူလို့ခေါ်ပါရီဒါကသူရဲ့ဒေါတာကိုပုံမပြင်းနဲ့လာစေလျက်သူ့ကိုအဲ့ဒီလိုထပ်ပြီးမပြောဖို့တတိပေးပါရီမိဖို့ချောင်းအထဲကိုပြင်အောင်တော့အာမာဒူကသူ့ကိုသူချုပ်ထားတာကနေလွတ်အောင်လုပ်နိုင်ခဲ့ပြီးတခြားလူတွေကိုကူညီမဲ့အစားအပြင်ကိုထွက်သွားခဲ့ပါရီသူကဆာဝါကိုအနောက်ကနေတိုက်ခိုက်ခဲ့ပေမဲ့ဒူမကိုမထိခိုက်ခင်မှာအနာစီယိုကအနောက်ကနေရိုက်လိုက်ပါရီခဏကြာမှာတော့အာမာဒူတတိပြန်ဝင်လာခဲ့ကဝိုင်းတစ်ခွက်တောင်းလိုက်ပါရီနောက်တော့သူဟာအနာစီယိုရဲ့ခေါင်းထဲမှာဘာဝင်ဖြစ်နေတယ်လဲဆိုတော့သူတိတယ်လို့ပြောလိုက်ပြီးစကားဆလိုက်ပါရီအငင်းစားအရာရှိအနေနဲ့အရင်ကအပြစ်မဲ့လူတယောက်ကိုသူတတ်ခဲ့ဖူးပြီးတော့နောက်တရနေသေးတဲ့အလုပ်ရဲ့အကြောင်းကိုပြောပြပါရီအပြစ်မဲ့တဲ့လူကကိုကိုကိုခုခံကာကွယ်ရင်းနဲ့ပဲတနတ်နဲ့ခြေတော့ကိုပြစ်မိပြီးကြီးစံကြောင့်သူ့ကိုနာကျင်စေခဲ့တာလို့ပြောပြပါရီအတွေ့အကြုံရှိသူတယောက်အနေနဲ့အာမာဒူကတော့အပြစ်မဲ့တဲ့လူတွေကိုမတတ်သင့်တဲ့အကြောင်းအနာစီယိုကိုအကြံပေးခဲ့ပေမဲ့လည်းအနာစီယိုကလက်မခံပါဘူးအဲ့ဒီအခါမှာအနာစီယိုကတော့အစိတ်ပိုင်းဆိုင်ရာမတည်မငြိမ်ဖြစ်တာမဟုတ်ပဲသူကလူတတ်တဲ့ game ကိုကြိုက်နေတယ်ဆိုတာသိလိုက်ရပါရီသူတို့စကားပြောရင်းနဲ့ပဲအာမာဒူကသူ့ရဲကိုဖုံးဆက်ပြီးပြီလို့ပြောပါရီအနာစီယိုဟာအစပိုင်းမှာတော့လန့်သွားခဲ့ပေမဲ့တုံနေတဲ့လက်ကိုမြင်ပြီးဒီလူလိမ့်နေတယ်ဆိုတာသိသွားခဲ့ပါရီအဲ့ဒီနောက်မှာတော့သူကစပွဲအပေါ်ကနေလေးလံတဲ့အရာတစ်ခုကိုယူကာအာမာဒူရဲ့ခေါင်းကိုအတိရိုက်တပ်ပြပါရီအဲ့ဒီအခါမိဖို့ချောင်းအထဲမှာဆိုတော့ဆရာဝါကအလွန်အကျွံစားနေခဲ့ပြီးဒရိဆန်တကောင်လိုဖြစ်နေတာတွေ့ရပါရီအဲ့ဒီအခါမှာဒီကြကအနာစီယိုဟာတူမကိုအတုံးချနေတာဖြစ်ပြီးတော့တူမအပေါ်ခံစားချက်မရှိဘူးဆိုတာကိုရှင်းပြဖို့ကြိုးစားပါရီဆရာဝါကဒါကိုကြားရတာလောကအနာကျင်နေပေမဲ့သူ့ကိုမယုံခဲ့ပါဘူးအဲ့ဒီနောက်သူမဟာအနာစီယိုစီကိုပြန်သွားပြီးတော့အာမာဒူကိုတတ်ခဲ့တဲ့အကြောင်းသိလိုက်ရပါရင်းအဲ့ဒီအခါမှာသူမအပါဝင်သူတို့အလုံးကိုနောက်ဆုံးမှာတော့တတ်ပြစ်လိုက်မယ်ဆိုတာသဘောပေါက်သွားပါရင်းဒါပေမဲ့သူမဘာလို့ရမှလဲဆိုတာမတိလို့တန့်စင်ခံအထက်ကိုအပြေးလွှားတွားလိုက်ပြီး
ွဲနေတဲ့မန်အထဲမှာဒူမကိုဒူမစိုက်ကြည့်နေခဲ့ပါလိမကြခင်မှာပဲအန်နာစီယိုကဒူမကိုလမ်းခေါ်ပြီးတော့ဘရူနိုကိုတတ်ပစ်ဖို့အတွက်အမိန့်ပေးကာတနပ်ပေးပါလိဒါပေမဲ့သူ့အပေါ်ဘလောက်တိစာရှိနေပါစေခလုတ်ဆွဲဖို့အထီတော့လုံလောက်တဲ့တတ်သိမရှိနိုင်ခဲ့ပါဘူးဒီလိုနဲ့သူမဟာအနာစီယိုကိုတနတ်နဲ့ချိန်လိုက်ပြီးသူမကိုလွတ်ပေးဖို့ပြောပါရင်းငင်းဆန်တော့သူမကပြစ်တတ်ဖို့ကြိုးစားသေးပေမဲ့အန်ဩစရာကတနတ်ထာအလွတ်ဖြစ်နေပါရင်းအနာစီယိုကတော့မောင်းတင်ထားတဲ့တနတ်ကိုဆွဲထုတ်လိုက်ပြီးဘရူနိုကိုရရဆက်ပြစ်တတ်လိုက်ပါရင်းအဲ့ဒီနောက်သူကဆရာကိုတိုက်ခိုက်ကသူ့ကိုတစ်ဆာဖောက်လို့ဓာတ်နဲ့ထိုးခဲ့ပါရင်းသူမတတိလစ်နေတဲ့အချိန်မှာပဲအနာစီယိုကသူ့ရဲ့နောက်ဆုံးတပ်စခန်ဒီကြားကိုတတ်ဖို့အတွက်မီးဖို့ချောင်စီသွားပါရင်းဒါပေမဲ့အန်ဩစရာကဒီကြားဟာဒီအခြေအနေကိုပြောင်းလိုက်ပြီးသူကအသာစီရသွားခဲ့ပြီးတော့အနာစီယိုကိုကြိုးတုတ်နေခဲ့ပါရင်းအဲ့ဒီနောက်မှာပဲသူရိတ်ထားတဲ့စပင်းတွေကိုကောက်ယူပြီးဆာဝါကိုအန်ဒီယမပေးပဲနေရာကနေထွက်သွားခဲ့ပါရင်းခဏကြာမှာတော့ဆာဝါတတိပြောင်းဝင်လာခဲ့ကအနာစီယိုအနားမှာသွားအိတ်လိုက်ပါရင်းသူ့ကိုကြိုးဖြီဖို့ပြောပေမဲ့ဆာဝါကအကျဉ်ပေါင်းများစွာဓာတ်နဲ့ထိုးလိုက်ပြီးတတ်ပစ်ခဲ့ပါရင်းသူ့ရဲ့အလောင်းကိုလည်းအပပိုင်းခွဲကဖယ်ရှားပစ်ဖို့လုပ်နေနေပဲရုပ်ရှင်ကအဆုံးသတ်သွားခဲ့ပါရင်းကြည့်ရှုပေးကြပရိသတ်များအားလုံးကျေးဇူးအထူးတင်ရှိပါခင်ဗျာ။